အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါမနေ့ညကဥရောပ Champion League ဘောလုံးပွဲမှာဒါ Manchester City နဲ့ Chelsea တို့ကစားခဲ့တုန်းက Chelsea တင်းက Thomas Tuchel ရဲ့အသင်ခြေစွမ်းပြပြီးတော့ Champion League ဖလားကြီးကိုဒုတိယအကြိမ်မြောက်သိမ်းပိုက်လိုက်တယ်။အဲ့ဒီပြိုင်ပွဲအတွင်းမှာဒါ Manchester City ရဲ့အဓိကကွင်းလေကစားမ Kevin De Bruyne နဲ့ Chelsea ရဲ့နောက်ခံလူ Rudiger တို့ထိခိုက်မိပြီးတော့Kevin De Bruyne အဲ့ဒီပွဲမှာလူစားလဲခဲ့ရတယ်လူစားလဲတဲ့အချိန်မှာ De Bruyne အနေနဲ့ဒဏ်ရာရသွားလို့လူလဲတဲ့အခါမှာ Man City ဟာတိတိကျကျကိုအားနည်းသွားခဲ့ပြီးတော့ Kevin De Bruyne တယောက်ဘလူပွဲကိုဆက်မကစားနိုင်ပဲနဲ့အခြေအနေမျိုးတစ်ဖြစ်သွားတယ်ပွဲပြီးမှလည်းစေးုံကိုသွားလိုက်ရတယ်ဆိုတော့ De Bruyne ရဲ့အနေထားကဒါသူ့ရဲ့နှာခေါင်းမှာရှိတဲ့အယိုးနုလေးအပ်သွားတယ်နောက်ဒီမျက်ခုံးအောက်ကလည်းအယိုးနုလေးအေးအပ်သွားတယ်ဆိုပြီးတော့သူတို့ဘက်ကအသင်းဘက်ကအတီးပြူလာခဲ့ပြီးတော့ကပတန်ဒီဘရိုက်နာအနေနဲ့လက်ရှိကိုအဲ့ဒဏ်ရာကိုသူ့အနေနဲ့ကုသနေစေဖြစ်တယ်လို့ဆိုထားတယ်ဆိုတော့မန်စီးတီးအတွက်အရေးပါတယ်ဒီနေ့ရာသီအတွက်မှလည်းအကောင်းဆုံးခြေစွမ်းပြတဲ့ကပတန်ဒီဘရိုက်နာအတွက်ဒီနေ့ပွဲမှာသူတို့မျှော်လင့်ထားသလိုရလဒ်မျိုးမဖြစ်လာခဲ့ပေမဲ့ဒါသူ့အတွက်တော့ဒဏ်ရာပြဿနာနဲ့ရင်ဆိုင်ခဲ့ရတယ်အဲ့ပွဲပြီးမှာဘယ်ဂျီယံလေဝဲစင်အသင်းရဲ့နီးပြဖြစ်တဲ့ရောဘတ်တိုမာတီးနက်စ်ကတော့ဒီဘရိုက်နာရဲ့ဒဏ်ရာဟာတကယ်ဆိုရင်ရူဒီဂါတယောက်အနီကက်တောင်ထုတ်ပြိုက်ခံရသင့်တယ်လို့ပြောထားတယ်။ကွင်းလေတာလူကြီးဖြစ်တဲ့စပိန်တာလူကြီးမထီယိုကတော့အန်တိုနီယိုမထီယိုကတော့ဒါသူ့ကိုအဝါကက်ကပြပြီးတော့သတိပေးခဲ့တယ်။ဒါပေမဲ့ကပတန်ဒီဘရိုက်နာကအဲ့ပွဲမှာဒဏ်ရာပြင်းထန်စွာရရှိသွားခဲ့လို့ပွဲတော်ဆက်မကစားနိုင်တဲ့အပေါ်ဘယ်ဂျီယံသင်းရဲ့နီးပြဖြစ်သူခါဒါရူဒီဂါအနေနဲ့တကယ်ကိုတော်တော်ကံကောင်းခဲ့ပြီးတော့ဒါဒီလိုမျိုးဖြစ်သွားခဲ့တာပါတကယ်ဆိုရင်ဒါဟာအနီကပ်ပြရမယ် challenge လုပ်မျိုးမျိုးပဲကစားသမားတယောက်ဒါပြင်းပြင်းထန်ထန်ဒဏ်ရာရသွားတယ်ကျွန်တော်တို့တွေ့တဲ့အတိုင်းသူဟာဖြစ်ချင်းတဲ့အချိန်မှာဖြစ်တဲ့အချိန်မှာတော့မှလုံးဝကိုချက်ချင်းပြန်မဆနိုင်ပဲတော်တော်ကုသခံယူခဲ့ရပြီးတော့မှအချိန်နေဆိုးဝစွာနဲ့ကွင်းထဲကလဲလိုက်ရတဲ့အချိန်ဤဖြစ်တယ်ဆိုပြီးတော့သူ့ရဲ့လူရင်းစီအသိရဲ့အဓိကကစားမဘက်ကပြောကြခဲ့တယ်ဒါဒလူကြီးဖြစ်သူကတော့ဒါဘယ်လိုပြောမလဲဒီနီးပြရဲ့ဘယ်ဂျီယံနီးပြရဲ့ဒါဆုံးဖြတ်မှုကိုဒါသူ့ဘက်ကတော့သဘောမတူတဲ့ပုံစံနဲ့သူကတော့အဝါကက်ပြခဲ့တယ်။ဒါပေမဲ့ကပတန်ဒီဘရိုက်နာကတော့ဒီပွဲမှာကျွန်တော်အနေနဲ့ဒဏ်ရာရတာထက်မန်ချက်စတာစီးတီးရှုံးနေသွားတာကကျွန်တော်တို့ပိုပြီးနာကျင်ခံစားရတယ်။ဒါစီးတီးအတွက်ကျွန်တော်တို့အများကြီးပြောလဲထားတဲ့ final မှာဒါကျွန်တော်တို့လိုချင်တဲ့ standard ရှိတဲ့ခြေစွမ်းမျိုးပြသနိုင်ခြင်းမရှိခဲ့သလိုဒါ Chelsea အသစ်အနိုင်ရသွားတဲ့အတွက်ကျွန်တော်တို့အနေနဲ့ဘာမှပြောစရာမရှိဘူးဒါသူတို့ထိုက်တန်လို့နိုင်သွားတယ်လို့ဝန်ခံခဲ့တယ်ဒါပေမဲ့ကျွန်တော်တို့အသင်းဟာဒီထက်ပိုကောင်းအောင်ကစားနိုင်သင့်နိုင်ခဲ့သင့်တယ်လို့သူကတော့ကိုယ့်အသင်းရဲ့ခြေစွမ်းကိုမချင်မရဲဖြစ်ခဲ့တယ်ဒီကြတာတော့ကျွန်တော်တို့ဒီရုံးပွဲဟာကျွန်တော်တို့အသင်းလုံးကိုနာကျင်မှုတွေခံစားမှုတွေအများကြီးရှိခဲ့တယ်။ဒါပေမဲ့လည်းအဆုံးသတ်မှာကျွန်တော်တို့အသင်းဟာဒီထက်ပိုကောင်းနဲ့ဒီထက်ပိုပြီးတော့ strong ဖြစ်မဲ့အသင်းမျိုးနဲ့နောက်တစ်ချိန်ပြန်လာမှာဆိုပြီးတော့သူကတော့ဒါစေးယုံကဆင်းပြီးပြီးချင်းမှာဒါသူကထုတ်ဖို့ပြောကြခဲ့တယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့ Kevin De Bruyne ရဲ့ injury ဖြစ်သွားတဲ့ပတ်သက်ကြောင်း Belgian media တွေ British media တွေက De Bruyne တယောက် Euro 2020ပြိုင်ပွဲမှာ Belgian နဲ့အတွင်းနဲ့ပါဝင်ကစားနိုင်ပါမလားဆိုတဲ့မေးခွန်းတွေလည်းထွက်ခဲ့တယ်။ဒါပေမဲ့လည်း Belgian Lewis အသင်းဘက်ကတော့အစည်းအဝေးကအတည်ပြုထားတာက Kevin De Bruyne ဟာ Euro 2020မှာ Belgian အသင်းအတွက်ကိုစားပြုပြီးပါဝင်သွားမှာဖြစ်တယ်။သူ့ရဲ့တင်ရဟာဒါစိုးရင်ရတဲ့တင်ရဖြစ်ခဲ့ပေမဲ့လည်းဒါသူ့အနေနဲ့လက်ကျန်ပွဲဒီမှာဒါဥကောင်းကိုမျက်နာကိုကာပါလှုပ်ပြီးကစားရမယ့်အခြေအနေမျိုးထိရှိတယ်လို့တော့သူတို့ဘက်ကဆိုထားသလိုကပတန်ဒီဘရိုက်နာရဲ့ဒါရူဒီဂါနဲ့ဒဏ်ရာကတော့ဒါသူတို့အသင်းအတွက်ယူရိုပြိုင်ပွဲကိုတော့ပါဝင်နိုင်မယ့်ပါဝင်သွားမယ်ဆိုပြီးတော့အတည်ပြုထားတယ်သူတို့မန်ချက်စတာစီးတီးရဲ့နီးပြဖက်ဂွာဒီယိုလာကအဲ့ဒီနေ့ပွဲမှာသူတို့အသင်းကအကောင်းဆုံးထင်မယ်ဆိုတဲ့ line အနေနဲ့ပွဲထုတ်ခဲ့တယ်စတာလင်ကိုနေရာပေးခဲ့တာကလည်းဒါသူ့အနေနဲ့Chelsea နောက်တန်းရဲ့ type ဖြစ်တဲ့ defend ကို Sterling ရဲ့ pace နဲ့ဖောက်ဖို့သူ့အနေနဲ့ရွယ်ချက်ရှိလို့ဒီ line ကိုထုတ်ခဲ့တယ်လို့သူဝန်ခံခဲ့တယ်။ဒါပေမဲ့ Guardiola ဘက်က Thomas Tuchel ကို၃ပွဲဆက်ရှုံးနိုင်ပြီးတော့ Champions League ဖလားကိုသူတို့မျှော်လင့်ထားတယ်လို့မရခဲ့တဲ့အပေါ်စိတ်ပြက်လျက်ရှိလို့ဒါပေမဲ့လည်း Chelsea အတွက်တော့ဂုဏ်ယူပါတယ်သူတို့နိုင်ထိုက်တယ်နဲ့ကျွန်တော်တို့အသင်းကကျွန်တော်တို့လိုချင်သလိုမကစားနိုင်ခဲ့ဘူးဆိုပြီးတော့ဒါဖက်ဂွာဒီယိုလာကဝန်ခံပြောကြခဲ့တာပါဆိုတော့အဲ့ဒီပွဲမှာကပတန်ဒီဘရိုက်နာကိုတိုင်ဒဏ်ရာရသွားသလို Chelsea အသင်းက Champions League ဖလားကြီးကိုထိုက်တိုက်တယ်နဲ့နှစ်ချိန်မြောက် Champion ဖြစ်တယ် Thomas Tuchel အတွက်လည်းပထမဆုံးချိန် Champions League ဖလားကိုဒါရယူနိုင်ခဲ့သလို German နီးပြားတွေအတွက်နောက်ဆုံး300ဒီစတိုင် Champions League ဖလားကိုရယူနိုင်ခဲ့တာပါဒီနေရာမှာကြည့်တဲ့အခါကဖက်ဂွာဒီယိုလာအတွက်၄ချိန်မြောက်
champion league phla thu thi pye gaza ma bwa ma de chain ni pya bwa ma ne chain ya tha bi lo naw song chrota a chain ma tu twa prathama song shoun nin ka da phit lo 21 ya su de ma champion league bolu bwe ko prathama song chain tat de a the ni ha nine bwe long wa ma shi be zat tai shoun ni de san chain phit sat shi ni de valencia ga sa bi lo valencia bayern leverkusen no naw bi lo ma arsenal ye di monaco ro valari ye ဒီအာစနယ်ရဲ့မိုနာကိုရဲ့ Tottenham Hotspur, Paris Saint-Germain နဲ့ Manchester City လည်းပါဝင်ခဲ့တယ်။သူတို့ Kevin De Bruyne ရဲ့ဒဏ်ရာဟာဒါမျက်ခုံးအောက်မှာရှိတခေါင်းရဲ့နှာနူယိုးလေးအပ်သွားတယ်။ဒါမျက်ခုံးအောက်ကဒီဘယ်လိုပြောမလဲအောက်မှာလဲဒါအယိုးလေးအယိုးနူလေးအပ်သွားတယ်ဆိုပြီးဝန်ခံခဲ့ပေမဲ့ဒါစိတ်စစ်မှုရတွေးရှိခဲ့တယ်။ဆူဆူဝဝဒဏ်ရာရပေမဲ့ယူရိုပြပြိုင်ပွဲကိုတော့ပြန်ပါနိုင်မယ်ဆိုပြီးတော့အတည်ပြုထားလို့သူတို့အနေနဲ့နောက်ရာသီမှာဒီထက်ပိုကောင်းတဲ့ဒီထက်ပိုခြေစွမ်းတောင့်တင်းတဲ့အသေးမျိုးနဲ့ပြန်လာခဲ့မယ်ဘိုလ်ဘွဲရှုံးဘွဲဟာသူတို့အတွက်ဒဏ်ရာရထားတဲ့ပုံမူနာကျင်စီပေမဲ့ချက်စီကထိုက်တိုက်တန်တန်နိုင်သွားတာသူတို့အသင်းဟာဒီထက်ပိုကောင်းတဲ့ခြေစွမ်းနဲ့ပြန်လာနိုင်လိမ့်မယ်လို့ဒီဘရိုင်းနာကပွဲပြီးမှပြောခဲ့တာပါဆိုတော့ပိယိတ်တက်တွေကရောဘယ်လိုမြင်ကြလဲဒါရူဒီဂါရဲ့ challenge ဟာအနီကပ်ပြခံသင့်ရလားတကယ်ပဲအဝါကက်နဲ့ပဲထိုက်တန်တာလားဘယ်လိုမြင်လဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်